ောလာဟာလာပဲဖြစ်ပါသေးတယ်ကိုရီးယားဆူတောင်းပါတော့နော်အိုးလိုတကယ်ဖြစ်သွားတယ်ဘယ်လိုပြောမှန်းတော့မသိဘူးသူတို့စိတ်မကောင်းဖြစ်တယ်ရန်လဲစိုးသေးတယ်ပေါ့နော်ဘာဖြစ်ကောင်းတာတွေလောက်ထားရတော့လဲဟိုကောင်းကောင်းရမှာပဲရောက်မှာ